ေကိုစင်တော့ World Truck Center မှာရောက်နေတယ်စတာဘတ်ကိုပြီးဒီဟာကိုပြီးစတာဘတ်ကိုပြီးဒါကရောစစ်စစ်စတာဘတ်ထောက်ပိုင်းနဲ့ပိုင်းတော်ချီဒီချောလေတက်ထွက်တဲ့လူတွေတိတ်နေများသေးတယ်။တိတ်တိတ်အော်လာမှကြတော့ဘယ်သူမှမလာဘူး။